Hello, my name is Myanmar TV YouTube channel. I am going to show you how to do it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 . ละชีมาတော့မင်းသမီးချော်လေးရွှေဘိုးအိမ်ကတကူတဲ့ပြူကြီးဖြစ်နေပြီးအခြေအနေနဲ့ပတ်သက်ပြီးပြည်သက်တွေကိုချပြထားခြင်းမျိုးလည်းမရှိသေးပါဘူးခင်ဗျာဒီနေ့မှာတော့မင်းသမီးချော်လေးရွှေဘိုးအိမ်ကတနေ့တမျိုးမယိုးနိုင်တဲ့အလှတွေနဲ့ဆွဲဆောင်မှုရှိတဲ့ပုံလေးတွေကိုတင်ဆက်ပေးလာတာပဲဖြစ်ပါတယ်ခင်ဗျာပြည်သက်ကြီးများအတွက်မင်းသမီးချော်လေးရွှေဘိုးအိမ်ရဲ့လာပုံလေးတွေကိုကျွန်တော်တင်ဆက်